မင်္ဂလာပါကျွန်တော်တို့ဒီနေ့အစီအစဉ်လေးကတော့မျိုးလုံးနဲ့စာဖတ်ဖို့မအားတဲ့သူတွေအတွက်နားနဲ့စာဖတ်နိုင်အောင်ချစ်ခင်စွာဖြင့်စီစဉ်ဆောင်ပေးနေတာဖြစ်ပါတယ်ကျွန်တော်အနေနဲ့ကာလာတို့အတွင်းမှာဘဝအောင်မြင်နဲ့စီမံခန့်ခွဲမှုဆိုင်ရာအသိတုဒ္ဒတွေကိုရရှိသွားအောင်ကျွန်တော်တို့ချစ်ခင်စွာဖြင့်စီစဉ်ဆောင်ပေးနေတာဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာလေးကတော့အရှိန်အဟုန်ကိုဘယ်လိုမြင့်တင်မလဲဆိုတဲ့အကြောင်းအရာလေးဖြစ်ပါတယ်လူကျင်တို့ခင်ဗျာလူကျင်တို့ရဲ့ဘဝမှာဖွံ့ဖြိုးတိုးတက်အောင်ကြိုးစားကြတဲ့နေရာမှာကျွန်တော်ခဏခဏပြောပါတယ်လူကျင်တို့ရဲ့အရှိန်အဟုန်ဒီအရှိန်အဝါကိုဖြစ်စေတာဖြစ်ပါတယ်ဒီနေ့အောင်မြင်နေတဲ့သူတွေမှန်သမျှဒီအရှိန်အဟုန်မြင်မလို့အောင်မြင်လာကြတာဖြစ်ပါတယ်လူကျင်တို့အောင်မြင်နေတဲ့သူတွေကိုကြည့်ကြည့်ပါအရှိန်အဟုန်မရှိဘဲနဲ့အောင်မြင်နေတဲ့သူတယောက်မှမရှိပါဘူးဒါကြောင့်ဘဝမှာအရှိန်အဝါကိုဖြစ်ချင်ရင်မိမိတို့ရဲ့အရှိန်အဟုန်ကိုမြင့်တင်ဖို့လိုပါတယ်အဲ့တော့အရှိန်အဟုန်မြင့်တင်နေဆိုတဲ့နေရာမှာကိုယ်အရှိန်အဟုန်လည်းကိုသိဖို့လိုတယ်အခုဒီစီစဉ်ကိုကြည့်ရှုနေလူချင်းမတို့ရောမိမိကိုယ်ကိုမိမိဘဝမှာမိမိရဲ့အရှိန်အဟုန်ရှိတယ်လို့ထင်ပါသလားမိမိရဲ့ကြိုးစားအားထုတ်မှုအရှိန်အဟုန်ပေါ့နော်လူတွေကအရှိန်အဝါကိုပဲလိုချင်တယ်အရှိန်အဟုန်ကိုတော့မြင့်တင်ဖို့မေးနေကြတယ်အဲ့တော့ပထမကျွန်တော်မေးချင်တာကလူချင်းမတို့ရဲ့မိမိရဲ့အရှိန်အဟုန်ကိုရှိတယ်လို့ထင်ပါလားအားရပါသလားထပ်မေးပါမယ်မိမိရဲ့မိမိကိုယ်ကိုမိမိရောအရှိန်အဝါရှိတယ်လို့ထင်ပါသလားကိုရောင်ကိုဝါတောက်ပါတာဟုတ်လားမိမိကိုကိုမိမိရောအရှိန်အဝါရှိတယ်လို့ထင်ပါသလားမိမိအရှိန်အဝါကိုမိမိအားရပါသလားဒါလေးကိုလည်း comment မှာရေးကြည့်ပေးပါအဲ့တော့အရှိန်အဟုန်ရှိအောင်စူးစမ်းအားထုတ်တယ်ဆိုတာကကျွန်တော်တို့ရေကူးတင်နေတယ်လို့ပဲလူချင်းတို့ရေကူးတင်နေတယ်လို့ပဲရေကူးတင်တဲ့အခါမှာတစ်ခါတလေမှကျွန်တော်တို့ဘဝမှာတစ်ခါမှမသုံးမှုတဲ့ခန္ဓာကိုယ်ရဲ့ကြွက်သားတွေကိုလည်းကျွန်တော်တို့အသုံးချတာမျိုးတွေရှိခက်ခဲတဲ့အခြေအနေတွေမှာရှင်းသင်နိုင်အောင်စူးစမ်းကျွန်တော်တို့တွေဟာဘဝမှာကျွန်တော်တို့စ조사အထုတ်တယ်ဆိုတဲ့နေရာမှာလေးပဲကျွန်တော်တို့မိမိတို့ရဲ့လုပ်ငန်းဝန်ဆိုင်ရာလူမှုရေးဆိုင်ရာစိန်ခေါ်မှုတွေရင်ဆိုင်လာတဲ့စိန်ခေါ်မှုတွေကို조사အထုတ်ရေကူးတင်တယ်လို့ပဲခက်ခဲတဲ့အခြေအနေမှာလည်းအသက်ရှင်နိုင်အောင် 조사ရှင်းသင်နိုင်အောင် 조사ဒါကြောင့်ဘဝရဲ့အရှိန်အဟုန်ကိုဘယ်အကြောင်းကြောင့်မှကြားမသွားစေနဲ့အမြဲတမ်းမိမိရဲ့အလုပ်ကိုအရှိန်အဟုန်နဲ့조사နေတဲ့သူဟာစိတ်တက်ကြတာတွေစိတ်ညစ်တာတွေအဲ့ဒီအတွေးတွေဝင်လာတာကိုကာကွယ်ပြီးသားဖြစ်တယ်။အရှိန်အဟုန်လေးနည်းနည်းလေးယော့သွားတာနဲ့စိတ်ညစ်စရာတွေစိတ်တက်ကြစရာအတွေးတွေကလူချင်းမင်းရဲ့ခေါင်းထဲကိုစုပြုံပြီးတိုးဝင်လာမှာဖြစ်တယ်။နေ့တိုင်းနေ့တိုင်းမှာတနေ့ချင်းတရက်ချင်းကိုအာယုံစိုက်ပြီးတော့အကောင်းဆုံးစူးစမ်းအထောက်ဖို့လိုတယ်။တနေ့ချင်းတရက်ချင်းကိုအာယုံစိုက်ပြီးစူးစမ်းမှုဟာအလွန်အရေးကြီးပါတယ်။ဒါကြောင့်လူချင်းမင်းတို့စူးစမ်းရဆိုတဲ့နေရာမှာကျွန်တော်တို့ကဒီနေရာမှာကျွန်တော်တို့အမြဲတမ်းပြောတာတခုကတော့အောင်မြင်မှုဟာပင်လယ်ကြီးလိုပဲအောင်မြင်မှုဟာပင်လယ်ကြီးလိုပဲအဲ့ဒီအောင်မြင်မှုဆိုတဲ့ပင်လယ်ကြီးစီကိုသွားတဲ့နေရာမှာကျွန်တော်တို့အနေနဲ့တချို့ကလက်ဖက်ရည်ဇွန်းလေးနဲ့သွားတယ်တချို့ကဇလုံနဲ့သွားတယ်တင်သွားတဲ့အခါမှာတင်ယူသွားတဲ့အဲ့ဒီပင်လယ်ကြီးအောင်မြင်မှုပင်လယ်ကြီးစီကတင်ခတ်ယူခြင်းနဲ့ပမာဏအတိုင်းရရှိမှာဖြစ်တယ်အဲ့တော့ကိုဘလောက်လိုချင်တာလဲကိုလိုချင်တာနဲ့ထိုက်တက်အောင်စူးစမ်းဖို့လိုတယ်ဟာတချို့ကအခက်ခဲလေးတွေနည်းနည်းတွေ့လာတယ်အရှိန်ဟုံးကယော့ကျင်တယ်အခက်အခဲကြီးတယ်ဆိုတာရီမန်းချက်ကြီးလို့ဖြစ်တယ်ကျွန်တော်တို့ခဏခဏပြောပါတယ်အခက်အခဲကြီးတယ်ဆိုတာရီမန်းချက်ကြီးလို့ဖြစ်တယ်ရီမန်းချက်သိရင်အခက်ခဲလေးသိမယ်ငါကိုယ်ပဲအခက်ခဲတွေတွေ့လာဒီလိုမယူဆပါနဲ့ဘဝမှာ no တွေများစွာကိုကျွန်တော်တို့ရင်ဆိုင်ပြီးမှ yes တစ်လုံးကရတာဖြစ်တယ် no ပေါင်းများစွာကိုရင်ဆိုင်ရလိမ့်မယ်အရှိန်အဟုန်နဲ့အဲ့ဒီ no တွေကိုကျော်လွှားနိုင်ဖို့ဟာလူချင်းမျိုးတို့အတွက်အလွန်အရေးကြီးပါတယ်ဒါကြောင့်ဒီနေ့အစီအစဉ်လေးကနေလူကျွန်းတို့ရဲ့ဘဝမှာလူကျွန်းတို့ရဲ့ဘဝအောင်မြင်မှုအရှိန်အဟုန်ကိုမြင့်တင်ပေးနိုင်မယ့်အရာနှစ်ခုကိုကျွန်တော်ချစ်ခင်စွာဖြင့်မျှော်ပေးပါအဲ့တော့ကျွန်တော်မမျှဝေမိမှာလူကျွန်းတို့ရဲ့အထင်အမြင်လေးတွေကိုလည်းကျွန်တော်သိကျင်တယ်အဲ့တော့လူကျွန်းတို့ရဲ့အရှိန်အဟုန်ကိုမြင့်တင်ပေးနိုင်မယ့်အရာနှစ်ခုကိုလူကျွန်းတို့ဘာလို့ထင်ပါလဲကိုယ့်ရဲ့စူးစမ်းအထုတ်မှုအရှိန်အဟုန်ကိုမြင့်တင်ပေးနိုင်မယ့်အရာနှစ်ခုကိုကျွန်တော်အခုမျှဝေပေးမှာဖြစ်တယ်အဲ့ဒီနှစ်ခုကဘာလို့ထင်လဲ comment မှာရေးကြည့်ပါဦးပြန်တယောက်နဲ့တယောက်လေးလာကြည့်ပါကျွန်တော်လူချင်းမင်းတို့ comment တွေကိုအချိန်ယူပြီးဖတ်ပါတယ်ကျွန်တော်လည်းလူချင်းမင်းတို့ဆီကနေပြန်လေတင်ယူခြင်းပါရေးကြည့်ပါအောင်ကိုယ့်ရဲ့အထင်မြင်ကိုအဲ့တော့ကျွန်တော်တို့ဘဝမှာကျွန်တော်တို့ရဲ့စူးစမ်းအားထုတ်မှုအရှိန်အဟုန်ကိုမြင့်တင်ပေးနိုင်တဲ့အရာနှစ်ခုကတော့ပထမအရေးကြီးဆုံးအရာဒီယုံကြည်မှုဖြစ်ပါတယ်ကိုယ်ဘဝရည်မှန်းချက်အပေါ်မှာကိုယ်အပြည့်အဝယုံကြည်ဖို့လိုတယ်ကိုယ်ရည်မှန်းချက်အပေါ်မှာကိုယ့်ရဲ့ယုံကြည်မှုယော့သွားတာနဲ့ကိုယ့်ရဲ့စူးစမ်းအားထုတ်မှုအရှိန်အဟုန်ဟာယော့သွားတာဖြစ်ပါဒုတိယတစ်ခုကတော့ယုံကြည်မှုကသိကောင်းတယ်။ဒါပေမဲ့အဲ့ဒီယုံကြည်မှုရဲ့ဆရာထက်သန်မှုကိုစစ်မှန်တဲ့လမ်းကြောင်းတည့်မတ်မှုဖြစ်တဲ့အသိဉာဏ်ဆင်ခြင်တုံတရားနဲ့ထိမ့်သိမ့်ထား။ဒီအသိဉာဏ်နဲ့ဆင်ခြင်တုံတရားသည်ဘဝမှာအလွန်ရည်ကြီးတယ်။
ယုံကြည်မှုလွန်ကဲတာတွေယုံကြည်မှုအားနည်းတာတွေမဖြစ်အောင်အသိဉာဏ်နဲ့စင်ကြင်တုံတရားကကျွန်တော်တို့ကိုမျှခြေဖြစ်အောင်ဆောင်ရွက်ပေးတယ်။ဒါကြောင့်မလို့လူချင်းမတို့ရဲ့စ조사အထောက်မှုအရှိန်အဟုန်ကိုမြင့်တင်ပေးနိုင်တဲ့အရာနှစ်ခုကတော့နံပါတ်၁ဒီယုံကြည်မှုဖြစ်ပါတယ်။မိမိဆောင်ရွက်တဲ့အရာပေါ်မှာမိမိလှုပ်ဆောင်နေတဲ့အရာတွေပေါ်မှာအပြည့်အဝယုံကြည်မှုလို့တလို့အသိဉာဏ်စင်ကြင်တုံတရားနဲ့ထိမ့်သိမ်းဆောင်ရွက်ခြင်းအဖြစ်မိမိတို့ရဲ့အောင်မြင်မှုအရှိန်အဟုန်ကိုမြင့်တင်ပြီးတော့မှမိမိတို့ရဲ့ဘဝအရှိန်အဟွာကိုတိဆောက်နိုင်မှုအတွက်ချစ်ခင်စွာဖြင့်မျှဝေပေးလိုက်ပါတယ်။အရှိန်အဟုန်သည်အရှိန်အဝါကိုဖြစ်စေတာဖြစ်ပါတယ်။အဲ့တော့ကျွန်တော်သင်တန်းတက်ချင်တဲ့သူတွေကတော့ကျွန်တော်တလမှာသင်တန်းတစ်မျိုးပဲဖွင့်ပါတယ်။အဲ့တော့အခုလာမဲ့ January ပေါ့2023နှစ်သစ်မှာပထမဦးဆုံးစဖွင့်မဲ့သင်တန်းကတော့ Personal Branding Online Training ဖြစ်ပါတယ်။အဲ့တော့2023နှစ်သစ်မှာမိမိတို့ရဲ့ Personal Brand ကိုတိဆောက်ပြီးတော့မိမိတို့ရဲ့ Personal Brand ကိုမြင့်တင်ပြီးတော့အောင်မြင်မှုကိုတိဆောက်ခြင်းနဲ့လူကြီးလူငယ်မြည်သူမဆိုတက်ရောက်နိုင်ပါတယ်။သင်တန်းနာမည်က Personal Branding Training ဖြစ်ပါတယ်။ Online သင်တန်းကတော့လာမယ့် January 10ရက်နေ့အင်္ဂါနေ့မှာဖွင့်လှစ်မှာဖြစ်ပြီးတော့ကျွန်တော်တို့ထုံးစံအတိုင်းပဲ Facebook Group ကနေတလားတိတိ Online ကနေသင်ကြားမှာဖြစ်တဲ့အတွက်မြန်မာနိုင်ငံဒေတာအသီးသီးကမ္ဘာဒေတာအသီးသီးကတက်နိုင်ပါတယ်။အကျွန်တော်တို့အပြင်သင်တန်းပေါ့နော်ရန်ကုန်နဲ့ရန်ကုန်အနီးတစ်ဝိုက်ကသူတွေနောက်ကျွန်တော်မိတ်ဆွေလုပ်ငန်းရှင်တွေကသူတို့ရဲ့ဝန်ထမ်းတွေကိုစေလို့ချင်တာဖြစ်တဲ့အတွက်အပြင်သင်တန်းကတော့ကျွန်တော်တို့အဲ့ဒီ January ပဲ14ရက်နေ့နဲ့15ရက်နေ့14ရက်တလ2023เนาะ15ရက်တလ2023စနေတနင်္ဂနွေမှာမနက်7:00နာရီကနေညနေ6:00နာရီအထိရန်ကုန်မြို့တော်ဝင်စင်တာ3လာမှာရှိတယ်ကျွန်တော်ရဲ့ ML သင်တန်းကျောင်းမှာ2ရက်အချိန်ကြီးတက်ရောက်มาဖြစ်ပါတယ်အဲ့တော့အပြင်သင်တန်းကတော့ကျွန်တော်တို့ဒီအလုပ်တစ်ဖက်နဲ့လာတက်တဲ့သူတွေဖြစ်တဲ့အတွက်ကျွန်တော်တို့2ရက်နဲ့အချိန်ပြည့်တင်ပြတာဖြစ်တယ်။ online ကတော့အိမ်ကနေ AC တက်ကြတာဖြစ်တဲ့အတွက်တလ AC စိတ်တင်มาဖြစ်ပါတယ်။အပြင်သင်တန်းရော online သင်တန်းရောသင်ကြားမယ့်အကြောင်းအရာတွေကအတူတူပါပဲ။ဒါကြောင့်ဒီသင်တန်းကိုတက်ဖို့စိတ်ဝင်စားရင်လူကြီးတို့ရဲ့နာမည်ရယ်ဖုန်းနံပါတ်ရယ်ကို comment မှာမရင်းနဲ့နော် messenger မှာတွားရေးထားပြပါ။မနေ့ပြန်မှာကျွန်တော်တို့ team ကညီလေးညီမလေးတွေဒီရက်ပိုင်းနေ့မှာဆက်သွယ်ပေးပါမယ်။အဲ့ဒါလို့ဆက်သွယ်တဲ့အခါမှာလူကြီးမင်းတို့တိလို့တဲ့သင်တန်းကြီးတို့သင်တန်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုရင်းနှီးချစ်ခင်စွာမေးမြန်းနိုင်ပါလိမ့်။ဒီစီဇန်လေးကိုကြည့်ရှုထားရင်ကျွန်တော် 20% discount ရရှိမှာဆိုတာကိုလည်းရရှိမယ်ဆိုတာကိုလည်းသတင်းကောင်းပါလို့ပါတယ်။အဲ့တော့ကျွန်တော်တို့ဒီသင်တန်းကတော့ဘယ်လိုလူမျိုးတွေတက်ရောက်သင်လဲရှင်းပါရယ်။ professional level အသီးသီးကမိမိတို့ရဲ့ personal brand ကိုတိဆောက်ပြီးအောင်မြင်မှုကိုရယူခြင်းနဲ့လူကြီးလူငယ်မြည်သူမဆိုတက်ရောက်နိုင်ပါတယ်။အဲ့တော့သင်ကြားမယ့်အကြောင်းအရာတွေကတော့ကျွန်တော်တို့ဒီသင်တန်းကတော့ personal branding လို့ဆိုတာနဲ့ညီခုနကျွန်တော်ဆွေးနွေးခဲ့တဲ့နှစ်ပိုင်းဖြစ်ပါတယ် personality development လို့ခေါ်တဲ့ကိုယ်ယူကိုယ်သွေးဖွံ့ဖြိုးတိုးတက်မှုကတစ်ပိုင်း brand management ကတစ်ပိုင်းဖြစ်ပါတယ်ကိုယ်ယူကိုယ်သွေးဆိုတဲ့နေရာမှာလူသည်မိမိရဲ့ကိုယ်ယူကိုယ်သွေးကိုဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်တယ်ဆိုတာကကျွန်တော်တို့လူချင်းမင်းတို့ဒီ fitness center တွေမှာသွားပြီးတော့ခန္ဓာကိုယ်ကြံ့ခိုင်အောင်ကျွန်တော်တို့ကိုယ့်ရဲ့ခန္ဓာကိုယ် structure ကိုလေ့ကျင့်တဲ့အခါမှာဟာကျွန်တော်ကတော့သူ့လိုမျိုးပုံစံလိုချင်တယ်ကျွန်တော်ကတော့နော်ဒီလိုမျိုးပုံစံလိုချင်တယ်လုပ်လို့မရဘူးကိုယ်မှာရှိနေတဲ့ structure ပေါ်မှာလှပအောင်အဲ့ဒီပုံမှာပူကြက်ခံတယောက်ချင်းကဆော့ရတာဖြစ်တယ်တချို့ကကြတော့ကိုယ်အားသာချက်သူ့အားသာချက်မတူနိုင်ဘူးအဲ့တော့ကျွန်တော်တို့ခုနပြောတဲ့ကိုယ်ယူကိုယ်သွေးဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်တယ်ဆိုတာလေဒီလိုပဲနော်ကျွန်တော်တို့လူတယောက်နဲ့တယောက်ကကိုယ်ယူကိုယ်သွေးတွေမတူဘူးအဲ့တော့ကိုယ်မှာရှိနေတဲ့ကိုယ်ယူကိုယ်သွေးကိုကအကောင်းဆုံးဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ရတာကိုယ်ရှိနေတဲ့အခြေအနေမှာဖွံ့ဖြိုးတိုးတက်အောင်လေ့ကျင့်ဆောင်ရတာဖြစ်ပါတယ်။ကိုယ်ယူကိုယ်သွေးကတော့ရေပုံရအားဖြင့်ကျွန်တော်တို့ကအပူကိုယ်ယူကိုယ်သွေးအေးကိုယ်ယူကိုယ်သွေးဆိုပြီးနှစ်မျိုးရှိတာပေါ့နော်။ဒါကိုလည်းကျွန်တော်သင်တန်းမှာအသေးစိတ်ဆွေးနွေးပါမယ်။နောက်တစ်ခုကတော့ကျွန်တော်ဒုတိယပိုင်းကတော့ brand management ပေါ့ဗျာနော် brand management ကတော့မိတို့ရဲ့ခုနပြောတဲ့လှုပ်ချင်တဲ့အရာတွေကိုလူတွေကိုအကျိုးရှိအောင်အခြားသူတွေနဲ့မတူတမူထူးခြားအောင်ဘယ်လိုဆောင်ရမလဲ။အဲ့တော့လူတိုင်းစီမှာသူများနဲ့မတူတဲ့တမူထူးခြားတဲ့အချက်တွေရှိတယ်။လူချင်းချင်းစီမှာတခြားသူတွေမလုံနိုင်တဲ့လူချင်းချင်းရဲ့တာလွန်နဲ့ထူးခြားတဲ့စွမ်းရည်တရဟာရှိကိုရှိတယ်။ဒါပေမဲ့အဲ့ဒီစွမ်းရည်ကိုကျွန်တော်တို့က right group မှန်ကန်တဲ့သူမှန်ကန်တဲ့လူချင်းချင်းရဲ့တမူထူးခြားမှုကိုတန်ဖိုးထားတဲ့ group ကို communication လုံနိုင်ရင်လူချင်းချင်း personal brand အောင်မြင်မဟုတ်ဘဲနဲ့ round group မှာရတဲ့ group ကိုသွားလုံရင်တော့လူချင်းချင်းရဲ့မတူထူးခြားမှုကိုတန်ဖိုးမထားတဲ့သူတွေနဲ့သွားပြီး communication လုံတော့လူချင်းချင်းရမှာမဟုတ်ဘူး။အဲ့ကျွန်တော် brand ဆိုတဲ့သဘောကိုနားလည်ဖို့လိုတယ်။ brand မှန်သမျှဒီလူတိုင်းမကြိုက်နိုင်ဘူး။ဒါကိုလူချင်းမျိုးသဘောပေါက်ဖို့လိုတယ်။တခါတည်း marketing မှာလူတိုင်းကြိုက်အောင်လူတိုင်းဆိုတဲ့စကားလုံးကတော်တော်ဆိုးတယ်။ကဘာပေါ်မှာလူတိုင်းကြိုက်တဲ့ brand ရှိ ਉ မရှိဘူး။ကဘာပေါ်မှာလူတိုင်းအားပေးတဲ့ဘောလုံးအသင်းဆိုတာလည်းမရှိဘူး။ကဘာပေါ်မှာလူတိုင်းကြိုက်တဲ့ car brand ဆိုတာလည်းမရှိဘူး။ဒီ brand ကိုကြိုက်တဲ့သူရှိတယ်လို့မကြိုက်တဲ့သူလည်းရှိ။ဒီဘောလုံးအသင်းကိုအားပေးတဲ့သူရှိတယ်လို့အားမပေးတဲ့သူလည်းရှိ။အဲ့တော့ကိုယ့်ရဲ့အဓိကက personal brand တည်ဆောက်တယ်ဆိုတာကကိုယ့်ရဲ့ right group မှန်ကန်တဲ့ဒီကိုယ့်ရဲ့ကိုယ့်ရဲ့တမူထူးခြားမှုကိုတန်ဖိုးထားတဲ့သူတွေကိုမှန်မှန်ကန်ကန် communication လုပ်နိုင်မှုလို့ရတယ်။အဲ့ဒါကိုကျွန်တော် brand management အပိုင်းမှာသင်ပါမယ်။ပြီးရင်တော့လိုအပ်တဲ့
ဒီ communication skill တို့နောက်တစ်ခါကျွန်တော်ဒီနေ့ခေတ်ကျတော့ online ပေါ်မှာမိတို့ရဲ့ personal brand တွေကိုတိဆောက်လာကြတာဖြစ်တဲ့အတွက်ဒါနဲ့ပတ်သက်တဲ့မဟာ viewer နီး viewer တွေเนาะဒါတွေကိုလည်းကျွန်တော်တို့ကဖြည့်ဆွက်ပြီးကျွန်တော်တို့ကဆွေးနွေးပြီးမှဖြစ်တယ်ဥပမာ Facebook မှာနောက်ပိုင်းဆိုဒီ live တွေလွှင့်မယ်เนาะကျွန်တော်တို့ online ပေါ်မှာမိတို့ရဲ့ content တွေကိုမိတို့ရဲ့ဟိုမတူထူးခြားမှုကိုတန်ဖိုးထားတဲ့သူတွေမျှော်လင့်တာနဲ့အညီဘယ်လိုဆောင်ရွက်ကြမလဲဒါတွေကိုလည်းကျွန်တော်တို့ဖြည့်ဆွက်ပြီးတော့ဆွေးနွေးပြီးမှဖြစ်ပါတယ်ဒါကြောင့်နောက်လာမယ့်2023နှစ်သစ်မှာမိမိတို့ရဲ့ personal brand ကိုမြင့်တင်ပြီးတော့အောင်မြင်မှုကိုတည်ဆောက်ခြင်းနဲ့လူကြီးလူငယ်မြည်သူမဆိုတက်ရောက်နိုင်ပါတယ်။တနက်တက်ဖို့စိတ်ဝင်စားရင်နာမည်ရယ်ဖုန်းနံပါတ်ကို comment မှာမေးပါနဲ့ messenger မှာရေးထားပေးပါ။ကျွန်တော်တို့ team ကဆက်သွယ်ပေးပါမယ်။အခုအစီအစဉ်ကိုကြည့်တဲ့သူတိုင်းကို 20% discount ပေးထားပါတယ်။အားလုံးချစ်ခင်ကျေးဇူးတင်ပါတယ်။အခုပဲ personal brand ကိုမြင့်တင်ပြီးတော့မိမိတို့ရဲ့အောင်မြင်မှုအရှိန်အဟုန်ကိုလာမယ့်2023နှစ်သစ်မှာမြင့်တင်လိုက်ကြပါစို့။လူချင်းမတို့ရဲ့အရှိန်အဟုန်ဒီလူချင်းမတို့ရဲ့အရှိန်အဝါကိုဖြစ်စေတာဖြစ်ပါတယ်။ကြိုးစားအားထုတ်မှုအရှိန်အဟုန်ကိုမြင့်တင်မှမိမိရဲ့ဘဝအရှိန်အဝါမြင်မားလာမှာဖြစ်တယ်ဆိုတာကိုချစ်ခင်စွာဖြင့်အလေးအနက်မျှဝေပေးလိုက်ပါတယ်။ We must work together. We must build our nation.